အာလုံးပဲမင်္ဂလာပါကျွန်တော်ရပန်စို့သူနိပညာ channel လေးရနေအာလုံးကိုပြန်လဲကြိုဆိုလိုက်ပါရယ်ဒီနေ့ကျွန်တော်ပြန်လဲမျှဝေပေးသွားမယ့်အကြောင်းအရာလေးကတော့ကျွန်တော်တို့ဒါတော်တော်များများမေးများထားတဲ့ဟာလေးပေါ့နော်။ဒါလည်းဆိုလိုရှင်ကိုချစ်သူ Facebook ပေါ့နော်ကိုချစ်သူ Facebook ကိုကိုဖုန်းကနေဝင်းခြင်းနေပေါ့နော်။လူကလည်းဝေးနေတယ်ဘယ်လိုလုပ်ရမလဲဆိုတာလေးကိုဒါကျွန်တော်ခဏခဏ အမေးများနေတယ်ပေါ့နော်အဲ့ဒါကြောင့်မလို့ဒီနေ့မှာတော့ဒါချစ်သူနဲ့ဝေးနေတဲ့သူလေးတွေအတွက်ပေါ့နော်ကျွန်တော်တို့ဒီချစ်သူရဲ့ Facebook အကောင့်ကိုကိုဖုန်းနဲ့ဘယ်လိုလော့အင်ဝင်ရမလဲဆိုတာပေါ့နော်ဝေးရောက်နေတဲ့သူလေးတွေအတွက်ဒါကျွန်တော်ပြုလို့ပြသွားမှာဖြစ်ပါတယ်ဒါတော်တော်များများလေးမေးတယ်တချို့လည်းဒါ Facebook ဟက်တက်လာပဲဟက်ပေးလို့ရလားဘာဖြစ်တယ်ညာပြတယ်မေးနေတယ်ပေါ့နော် Facebook ကတော့မဟက်တက်ပါဘူးကျွန်တော်အဲဒါဟက်ဖို့ဆိုတာလည်းမလွယ်ဘူးပေါ့နော်မလွယ်ကူတော့ဘူးပေါ့နော်အဲ့ဒါကြောင့်လူလိန်နေနေတွေ့မှာပေါ့နော်အဲ့တော့ဟက်ဖို့ဆိုတာကြီးမစဉ်းစားပါနဲ့ကျွန်တော်တခြားဆော့ဝဲလေးနေသူတို့ရဲ့အားနည်းချက်လေးရှာပြီး သူတို့သုံးနာလေးကိုကျွန်တော်ကြည်ရမှာပေါ့နော်အခုကတော့ဒါကိုချစ်သူရဲ့ Facebook အကောင့်ကိုပေါ့နော်ဝေးနေရအောင်မှာကျွန်တော်ဖုန်းနဲ့ log in ဝင်မှာပေါ့နော် log in ဝင်လို့ချင်းတော့ log in ဝင်ရပြီဆိုလို့ချင်းသူတို့ဘာသုံးတယ်ဆိုတာဒါကျွန်တော်ကကြည့်လို့ရပြီပေါ့နော်အဲ့ဒါကြောင့်မလို့ကျွန်တော်ဝေးနေတဲ့သူတွေအတွက် log in ဝင်တဲ့နည်းလေးပြပေးမှာဖြစ်ပါတယ်အဲ့တော့သူဖုန်းရရင်ဒီဖုန်းဖုန်းနပတ်နဲ့သူ Facebook အကောင့်ရဲ့ဖုန်းနပတ်နဲ့ဖွင့်ရင်လဲဖုန်းနပတ်ပေါ့နော် Gmail နဲ့ဖွင့်လဲ Gmail အဲ့ဒါဒီတော့တိထားပို့လိုရယ်ပေါ့နော်အဲ့တော့ကျွန်တော်ကတော့ဒါကိုချစ်သူ Facebook အကောင့်ပေါ့နော်ဝေးရောက်နေတဲ့သူတွေရဲ့ Facebook အကောင့်ကိုကျွန်တော် log ဝင်มาဖြစ်ပါတယ်အဲ့တော့ကိုကျွန်တော်ချစ်သူဒါဒါအဝေးရောက်နေထားပါတော့ပေါ့နော်ကျွန်တော်ဆန်းပြပြမယ်သူ့ရဲ့ Facebook အကောင့်ကိုကျွန်တော်ဖုန်းနဲ့မှာလော့အင်ဝင်မယ်အဲ့တော့ကျွန်တော် Facebook ထဲကိုကျွန်တော်ဝင်လိုင်းဝင်ပေါ့နော် Facebook ထဲဝင်လိုင်းဝင်ပြီးလို့ရင်ကျွန်တော်ဒီနေရာမှာကျွန်တော်ဘာမှထည့်လို့မရဘူးပေါ့နော်သူ့ရဲ့ဖုန်းနံပါတ်တို့ Gmail တို့သိကြဖြစ်တဲ့အတွက်ကျွန်တော် Forget Password လောက်အောင်မှာပေါ့နော် Forget Password လောက်ပြီးမှာအစ်ချင်းရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာ Forget Password ဆိုလေးကိုကျွန်တော်တစ်ချက်နှိပ်လိုက်မယ် 내빌라이လို့ရှိရင်ဒီလိုလေးပေါ်လိုက်ပေါ့เนาะပေါ်ပြီဆိုလို့ရှိရင်ကျွန်တော်ဒီဟိုပါပေါ့เนาะဖုန်းနံပါတ်နဲ့ဖွင့်မလားဆိုရင်ကျွန်တော်ဒီကိုချစ်သူကဖုန်းနံပါတ်နဲ့ဖွင့်ထားလားဒါမှမဟုတ် Gmail နဲ့ဖွင့်ထားလားပေါ့เนาะဖုန်းနံပါတ်နဲ့ဖွင့်ထားတယ်ဆိုလို့ရှိရင်လည်းကျွန်တော်ဒီနေရာလေးမှာဖုန်းနံပါတ်လေးထည့်ပြရမှာဖြစ်ပါတယ်မြန်မာနိုင်ငံကဖုန်းနံပါတ်ဆိုတော့အပေါင်း964ခံမြန်မာကျွန်တော်ပြည့်လို့ရမှာပေါ့เนาะဟိုဒါအပေါင်း964ခံမြန်မာဖုန်းနံပါတ်လေးထည့်လိုက်ပေါ့เนาะကျွန်တော်ကတော့ဖုန်းနံပါတ်နဲ့မဟုတ်ပေါ့เนาะအဲ့တော့ Gmail မလို့ကျွန်တော်အောက်မှာ email ဆိုတာလေးနှိပ်လာမြေနှိပ်ပြီလို့ရှိရင်ကျွန်တော်ဒီကိုချစ်သူရဲ့ Gmail ဘောနဒုဖေဘကဖုန်းရဲဂျီမီတို့မဖုန်းနပါဘောနဆောနာညာဖုန်းနပါဆိုဖုန်းနပါထဲကျွန်တော်ဂျီမီမလို့ဘောနဒီဂျီမီနေရာလေးမှာကျွန်တော်ဂျီမီလေးထည့်လိုက်မလို့နော်ဒါကိုချစ်သူရဲဒါဖွင့်ထားတဲ့ဂျီမီလေးဘောနအဲ့လေးထည့်လိုက်ပြီးထည့်ပြီးလို့ချင်းကျွန်တော်ဒီမှာဖိုင်အကောင့်ဆိုတာလေးဘောနဖိုင်ရအကောင့်ဆိုတာလေးကိုကျွန်တော်တစ်ချက်နေလိုက်မယ် အမိုးလေးလည်လိုက်ပြီးဒါဆိုရင်တော့ဒီမှာတော့နော်သူ့ရအကောက်ကိုကျွန်တော်တွေ့ပေါ့နော်ဒါကျွန်တော်ချစ်သူသုံးတဲ့အကောက်ပေါ့နော်ဒါအဲ့လိုပဲတိုးပေါ်ထားပေါ့နော်ကျွန်တော်ကအကောက်ဒီနှစ်ခေါက်သုံးခုတ်ရှိလို့မလို့ကျွန်တော်စမ်းပြပြဖြစ်ပါတယ်အဲ့တော့ဒါမျိုးလေးပေါ်လာပြီပေါ်လာပြီဆိုလို့ချင်းကျွန်တော်ဒီကောင်းလေးကိုဆက်နှိပ်လိုက်မယ်ပေါ့နော်ဒီကောင်းလေးကိုနှိပ်လိုက်မယ် ポケバス වල လုံးအောင်ບໍနော်အဲဒီကောင်လေးနှိပ်လိုက်ပြီဆိုလို့ရှင်ဒီနေရာလေးမှာတော်တော်အေးကြီးသွားပြီပေါ့နော်ဒီနေရာလေးမှာအေးကြီးသွားပြီဆိုတော့ဒီမှာကုတ်နံပါတ်ပေါ့နော်ကုတ်နံပါတ်6လုံးပေါ့နော်အဲ့မှာဘဲမှာကြည့်ကြမလဲဆိုလို့ရှင်ဒါဖုန်းနံပါတ်နဲ့ဖွင့်ထားလို့ရှင်လေအဲ့ဒီကုတ်ချစ်သူရဲ့ဖုန်းထဲမှာကုတ်နံပါတ်6လုံးဝင်ဝင်လိုက်မယ်ပေါ့နော်ဟိုဒါမှမဟုတ်လေကုတ်ချစ်သူရဲ့ဟို Gmail နဲ့ဖွင့်ထားရင်လေအဲ့ဒီ Gmail ထဲမှာကုတ်နံပါတ်က6လုံးရောက်နေမယ်အဲ့ဒီကုတ်နံပါတ်6လုံးဒီထဲမှာရိုက်ထည့်မှသာလေဒါဒီအကောက်ကရမှာပေါ့နော်အဲ့တော့အဲ့ဒီ6လုံးရားဖို့အတွက်ကျွန်တော်ဘယ်လိုလုပ်ရမလဲဆိုတဲ့ နော်ကျွန်တော်တို့ဒါအခုဟိုတလောလူတွေလိမ်ညာနေတာလေးပေါ့နော်အဲ့ဒါမျိုးလေးနေအသုံးချအောင်မှာပေါ့နော်ကျွန်တော်ကဘလို့လို့မလဲဆိုလို့ရှင်ကိုချစ်သူပေါ့နော်လှန့်တောင်းအောင်မှာပေါ့နော်လှောက်တောင်းဖို့ညာတော့ကာသူတို့ယုံကြည်အောင်အရင်ဆုံးပြုတ်လို့ပေးရမှာပေါ့နော်ကျွန်တော်ဖုံးပေလေးထည့်ပေးတာပြီဖုံးပေလေးတထောင်တထောင်လောက်သူတို့ထည့်ပေးမယ်ပြီးလို့ရှင် MP လေးတွေလွှဲပေးတာတို့ MP လေးတွေဝယ်ပေးတာတို့လက်ဆောင်ပေးတာတို့ဒါကျွန်တော်တို့ကအရင်ဆုံးပြုတ်လို့ရမှာပေါ့နော်အဲ့လိုပြုတ်လို့မှာတာသူတို့ရဲ့ယုံကြည်မှုအရင်ရအောင် ဟိုလို့ထတာပေါ့เนาะကျွန်တော်ပြောစရာတခုရှိတာပြီးဟိုအရင်တစ်ခေါက်ဗီဒီယိုတုန်းကကျွန်တော်ကိုချစ်သူဖုန်းဘေ1000လောက်ထည့်ပေးရမလို့ပြောတော့ကြာသူတို့ကဗာမေးလာဖုန်းဘေမထည့်ပေးဘဲဒီတိုင်းကျွန်တော်လို့လို့ရလားဆိုတော့မေးတယ်ပေါ့เนาะဒီဖုန်းဘေထည့်ပေးတယ်ဆိုတာဒါရုံကြည်မှုရအောင်လုပ်တာပေါ့เนาะမထည့်ပေးဘေးပဲဒီတိုင်းကုတ်တောင်းလို့ရရင်လည်းရတယ်ပေါ့เนาะဒါကကျွန်တော်ဖုန်းဘေလေးထည့်ပေးတယ် MP လေးထည့်ပေးတယ်ဆိုတာဒါသူတို့ယုံကြည်အောင်လို့ဒါကျွန်တော်ပြုတ်လို့တဲ့သဘောလေးဖြစ်တယ်အဲ့ဒါကြောင့်မလို့ဒီနေရာလေးမရောက်ခင်မှာကျွန်တော်ကကိုချစ်သူကိုဖုန်းဘေလေး1000 2000လောက်ထည့်ပေးဒီ data လေးဝဲပေးဝဲပေးပြီးလို့ရှင်နောက် ဒါဒူရိုးဖုံးဆက်အချစ်ကြီးအမှပါတော့ကိုကငမင်းတို့ data ဝယ်ပေးဖို့ရို social data ဝယ်ပေးဖို့ရိုပေါ့နော်ပြီးတော့ facebook တို့ Facebook အကန့်တမဲ့ရှိ data တွေထည့်ပေးဖို့ဘာအောင်ညာဖို့အဲ့လိုလိမ့်ပြီးကမ္ဘာအဲ့ကုတ်နံပါတ်6လုံးကိုတောင်းရမှာပေါ့နော်ဒါရအမြဲတမ်းရမလို့တော့မတတ်မဲ့ဆူလို့ပေါ့နော်ဘာကြောင့်တချို့ကဒီဟာတွေတိနေတဲ့လူတွေတော့ကတော့ပေးမှာမဟုတ်ဘူးဒါပေမဲ့တချို့ကမတိတဲ့လူတွေညပေးနိုင်တယ်ပေါ့နော်အဲ့တော့ကျွန်တော်မိတ်ဆွေစမ်းကြည့်ကြပေါ့နော်အဲ့လိုလေးကိုကျွန်တော်တောင်းကြည့်ရမှာဖြစ်ပါတယ်ကျွန်တော်ဒီမှာကုတ်နံပါတ်လိုနေပြီပေါ့နော်လိုနေပြီဆိုတော့ကျွန်တော် ပြောရရင်ဒီတိုင်းကိုချစ်သူကိုဖုန်းဆက်တဲ့တည်းရေးအမအဲ့ထဲဝင်လာတဲ့ကုတ်လေးကိုပြောပါပေးပါ Facebook အတွက်ဒါ ဖေဖောက်တုံးဖို့အတွက်ပေးဖို့ပေါ့နော် data တွေလွှဲပေးဖို့လို့ social data တွေဘာလို့ညာပေါ့နော်အဲ့လိုမိတ်ဆွေတို့တက်ပါတယ် online မှာလည်းခဏခဏ on social ကျွန်တော်ဒီဖုန်းဆက်ပြီးလေခဏခဏလိန်နေပေါ့ကန်စမဲ့ဘလောက်ပေါ့လို့ပါတို့ဘာဖြစ်တယ်ညာဖြစ်တယ် m o d ကိုလေးပေးပါတော့အဲ့လိုတွေတောင်းနေတဲ့ကောင်တွေရှိတယ်ပေါ့နော်အဲ့လိုအဲ့ဒီညီကိုသုံးပြုရမှာပေါ့နော်ဒါကောင်းတဲ့နေရာသုံးပြုဖို့ပြောတာပေါ့နော်အဲ့လိုညီကိုသုံးပြုရမှာကိုချစ်သူကိုဖုန်းဆက်ပြီးကမ္မအကောင့်နံပါတ်လေးကိုတောင်းရမှာဖြစ်ပါတယ်အဲ့ဒါရမှသာလင်ဒီမှာအစီအမံဖြစ်ပါတယ်အဲ့တော့ကျွန်တော်ကတော့ဒီဖုန်းကတော့ဘေးနား มาฉาถ่ายเนาะเบี้ยหน้ามาฉาได้เเล้วเเตวเราอะอาศีบีเเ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  အလန့်တောင်းပေါ့နော်တောင်းပြီးထည့်လိုက်ပေါ့နော်ထည့်ပြီးလို့ရရှင်ဒီနေရာလေးမှာကျွန်တော် password အသစ်ထည့်ရမှာပေါ့နော်အဲကျွန်တော် password အသစ်ထည့်လိုက်မယ် အဲ့တော့ကျွန်တော်က password ထည့်ပြီးပြီးထည့်ပြီးပြီလို့ဆိုလို့ရှင်ဒီနေရာလေးမှာလည်းတော်တော်လေးရေးကြည့်သွားပြေနော်အဲဒီမှာဒီကောင်လေးကိုသွားဟိုအဆက်လေးမပေးနေပါနော်သူသူကတော့ log out or another device ဆိုတာပါနော် another device ဆိုတာဒီကောင်လေးကိုဒါမျိုးလေးသွားပြီးထားမှာဆိုလို့အမှန်ကြီးလေးပြီးထားမှာဆိုလို့ရှင်ဒါအကုန်လုံးပုံနော် log in ဝင်ထားတဲ့ဖုန်းကြီးအကုန်လုံး log out ထွက်တာမှာပုံနော်ကိုကြီးစုဖုန်းမှာလည်း log out ထွက်သွားမှာပုံနော်အဲ့ဒါအကြောင်းမလို့အဲ့ကောင်လေးကိုတော့အမှန်ကြီးလေးမပေးနေပါနော်အမှန်ကြီးလေးလေးမပေးနေအမှန်ကြီးပြီးသွားလို့ရှင်ကိုကြီးစုဖုန်းမှာဗာ Facebook ကောင်က log out ထွက်သွားတယ်သူကတိသွားခါးငါ Facebook ဒီဒါလေးတို့သူလော့အင်ပြောင်းဝင်တဲ့ချိန်မက်ပတ်စဝါကမှားနေတဲ့ချင်း तू ဗျမ်းပြီးခံမှာချိန်းသွာနိုင်နေပေါ့เนาะအဲအားကြောင့်မလို့အကောင့်လေးကိုအမှန်ချင်းမပေးနေပြီးလို့ရှင်ဟိုဒီအားလေးရယူပြီးလို့ရှင်နောက်ထပ်ပေါ့เนาะ तू ပတ်စဝါချိန်းသွာရင်တော့မှာတော့ပြန်ပြီးခံမှာဝင်လို့ရအောင်ကိုယ့်ရဖုန်းနံပါတ်ဒီပေါန့်ထည့်ထားမဲ့ပြီးရင်အရန်ပတ်စဝါဒီယူထားပေါ့เนาะအဲ့လိုလေးယူထား แหยอยู่ท่านั้นเนาะดาตูนอกเฉยๆนี่ตูพาสเวิร์ด chainId นูมากูเปียนပြီးကမှာအလွယ်တကူဝင်လို ग, ့ရမှာပုံเนาะအဲ့တော့ကျွန်တော်တော့ဒီနွယ်လေးရောက်လာပြီ password လည်း chainId ပြီးသွားပြီဒီកောင်လေးအမှန်မချစ်ねအမှန်မချစ်လို့ရှင် password chainId တာပြီးမှာလဲตูဖုတ်มา log out မထွက်ဘူးအဲ့កောင်လေးအမှန်ချစ်လိုက်မဆိုရင်တော့ดา เออตรูพวกผมมาล็อกเอาถั่วตัวเองอาเซมไปอยู่ปะเนาะแทบเยอะป่ะมั้ยอํามันฉิบบาเนี่ยเมษือพวกอ่ะอย่างแต่คาแล้วจนเราไม่ลุกบาเนี่ยสุรานี้ลุกได้ลุกบีเปียตนาเตะรอจนเราซีอากุนีบ้างไม่รู้ဖြစ်ได้ญารู้ဖြစ်ได้เนี่ยไอ้โหลนี่จ่มตัดโหลไม่รู้ดานี้ก็คณะๆเปียวอ่ะปะเนาะเอออ่ะดานี้ก็มันมาฉิบบาเนี่ยมาฉิบไปถ้าท้าไปมาที่กองนี้ผู้คอนทินิวสุรานี้นี่ไล่มั้ยนี่ก่อนเราเจอพาสเวิร์ดอ่ะปะเนาะสตรองไม่ขึ้นโหลปะเนาะพาสเวิร์ดสตรองขึ้นดานี้ก็จนเราแทย้ายเทไล่มั้ยเออมีโหลเช่นคอนทินิวสุรานี้ก็จนเราเฉ็ดนี่ไล่มั้ย အဲ့လိုကျွန်တော်ပြောတဲ့နီးလေးတောင်းပေါ့နော်တောင်းပြီးကမှဒါတို့ယုံကြည်အောင်ဖုန်းလေးပဲဖြေထည့်ပြီးမှတောင်းမှာလိုအောင်ဖြစ်ပါတယ်ပြီးလို့ရှိရင်တခုမှတ်ထားမှာဒီနေရာလေးမှာပေါ့နော်ဟိုကျွန်တော်ဒီ two step ခံထားတဲ့ဖုန်းนี่ဆိုတော့အဆင်မပြေနိုင်ပေါ့နော်နောက်ထပ် two step code တွေကအဲ့သူဖုန်းမှာ code ထက်ချပေးမှာပေါ့နော်အဲ့ကုရရအောင်တော့အဆင်ပြေပေါ့နော်မရရင်တော့ဒါနှစ်ခါသုံးခါတောင်းတော့ code ချစ်သူကလည်းပေးရင်မှပေးမှာပေါ့နော်အဲ့ဒါကြောင့်မလို့ two step ခံတဲ့ဖုန်းนี่ကတော့ရကြင်မှာရမှာပေါ့နော်အကောင့်တွေကရကြင်မှာရမယ် two step မခံတဲ့အကောင့်တွေကတော့ဒီလိုလေးဆိုရင်တော့ကျွန်တော်ဆေးလိုက်တာနဲ့ဒါရ යි ပေါ့နော်အဓိကဆုံးနာနေရာလေးမှာ code နံပါ ဒီမှာကိုချစ်သူကြီးကရအောင်တောင်းဖို့ပဲလို့တယ်ဘာမှမပြောနဲ့ပေါ့နော်အဖေးဘုတ်က ው လို့ရောင်းဝင်ဝင်လို့바ဖြစ်တယ်ညာပြတယ်သွားပြောရင်တော့သူတို့ကပေးမှပုံတော့မိမိရော့ရော့ပေါ့နော်အဲမိမိရော့ရော့ဒီတိုင်းဘာမှမပြောဘဲနဲ့ဟိုဗေထည့်ပြီးကမှဒါပေးရတော့သူလည်းပြောနေမှာပေါ့နော်အဲဒါထပ်ပြီးကမှဖေးဘုတ်သွုံးဖို့အကန့်အသတ်မရှိဖေးဘုတ်သွုံးလို့ရတယ်အဲဒါဒေတာထည့်ပေးမလို့အဲ့ကုတ်နံပါတ်လေးပေးပါပါညာပြောပြီးမှတောင်းပေါ့နော်မိတ်ဆွေတို့အဆင်ပြေလို့တောင်းပေါ့နော်အဲ့ကုတ်နံပါတ်ရရင်ရ යි ပေါ့နော်ကုတ်နံပါတ်ရရင်ထည့်ပြီးကမှကျော်ပတ်သွားလေးချိန်ပြီးကမှဒီမှာဆေးဆိုလို့ရှိရင်ဒါရသွားပြီပေါ့နော်ကိုရဖုံမှာ log in ဝင်လို့ရ ဖြစ်ပါတယ်မက်ဆန်ဂျာတွေလည်းအကုန်လုံးဝင်လို့ရသွားပြီဗောနော်ဒီမှာဗောနော်ဒါမျိုးလေးပေါ်လာဖြစ်ပါတယ်ဒီနီးလေးတိုင်းဒါထပ်လောက်ကြည့်ကြဗောနော်ကျွန်တော်မျှဆွေး သူတို့ဖုန်းမှာလဲ నోటి လေးတွေတော့တက်နိုင်တယ်ပေါ့เนาะဒီအဲ నోటి လေးတွေဒါတချို့ဖွင့်ထားလို့ချင်းဒါဘယ်ဖုန်းကလောဝင်နေပါဆိုလေးလဲဒါတက်ကောင်းတက်နိုင်တယ်ပေါ့เนาะအဲ့ဒါလေးလဲဒါတချို့တော့အတိအမှမသိကြပေါ့เนาะဒါပေမဲ့ဒီနီးလေးကိုသိထားတဲ့သူတွေတော့ရမှာမဟုတ်ပေါ့เนาะအဲ့တော့ဒီလိုပဲကိုချစ်သူတွေကိုရှာချမ်းပြလိန်လဲပြီးခံမှာအဲ့လိုလေးကုတ်နံပါတ်လေးတောင်းခံမှာလောက်ကြည်ကြပါအားလုံးအဆင်ပြေမလို့တင်ပါတယ်အားလုံးကျေးဇူးတင်ပါတယ်